ုဒီခါမှာတော့တင်းငွေနေထဲမှာတင်ဆက်ပေးနေတဲ့လူလူနဲ့ကျန်းမာရေးအစီအစဉ်အလဲရောက်ပါပြီ။အများပြည်သူအနေနဲ့သတိထားရမယ့်ကျန်းမာရေးဆောင်ရှားမှုတွေကိုလူလူနဲ့ကျန်းမာရေးအစီအစဉ်မှာဒေါက်တာတန်းစောကတင်ဆက်ထားပါတယ်။နေ့စဉ်စားသောက်နေရတဲ့အစားအသောက်တွေကိုဒီစနစ်မှန်မှန်နဲ့ချက်ပြုတ်ပြင်ဆင်မှုမပြုလုပ်ဘူးဆိုရင်အစားအစာကနေအစဉ်ကျန်းမာရေးထိခိုက်တာမျိုးဖြစ်နိုင်တာကြောင့်နေ့စဉ်စားသောက်တဲ့အစားအစာတွေကိုကျန်းမာရေးနဲ့ညီညွတ်အောင်စစ်ကြောချက်ပြုတ်ပြင်ဆင်တယ်လို့ညာစီကအတည်ပြုလိုက်လို့နေကြပါတယ်။ပြင်ဆင်ချက်ပြုတ်တဲ့နေရာမှာတန်ရှင်းစင်ကြယ်တဲ့ရေကိုအသုံးပြုလို့ပြီးချက်ပြုတ်ဝင်စားသောက်တွေကိုလည်းတန်ရှင်းစင်ကြယ်အောင်စီကြောတန့်စင်ပေးဖို့လိုတယ်လို့ဒီမိုကရေစီကလင်းနှင်းမှအထူးရောဂါကူးစက်ဝင်တူဖြစ်သူဒေါက်တာမေကအခုလိုပြောပါတယ်။စားစာတွေကတော့နေ့စဉ်လုံဆောင်မှုတွေပဲလှူရှာမှုတွေအတွက်တော့မရှိမဖြစ်လိုအပ်တဲ့အစားအရာဖြစ်တဲ့ပေါ့နော်။အကျိုးရှိရှိစားသုံးမယ်ဆိုလို့ရှိရင်တော့အားဖြင့်ဆိုလို့ဟိုတတိလက်လွတ်စားမိရင်တော့ဘေးဖြစ်တတ်တာပေါ့နော်။နေ့စဉ်လိုအပ်ချက်ရတော့ဒါအာထမင်းအသားအသီးရွက်ပဲနှုတ်စားတာရောအကျိုးရှိရှိအချိုးညီညီများတတတာစားသုံးဖို့လိုရပေါ့နော်။စီများတာရဲငန်တာချူတာတွေစားမယ်ဆိုလို့ရှိရင်တော့အဲသွေးတိုးနှလုံးစီချိုးအဲယောဂါတွေလည်းဖြစ်တတ်တယ်ပေါ့နော်အဓိကကတော့စားစာတွေကိုမကင်တယ်မီးပြင်ဆင်ချက်ပြုတ်တဲ့အခါမှာပေါ့နော်တိချာစီချိုးရမယ်လက်ကိုလည်းတိချာတန်းစင်အောင်စီရမယ်ခုနပြောခဲ့တဲ့လိုပဲအဲချက်ပြုတ်မယ်ချက်ပြုတ်မယ်ပစ္စည်းတွေပေါ့နော်အိုးခွက်တွေကိုလည်းတိချာတန်းအောင်ဆေးရမယ်တန်းအောင်ထားရမယ်ချက်တဲ့အခါမှာလည်းအသားငါးတွေဟင်းသီးရွက်တွေကိုလည်းကြက်အောင်ချက်ရမယ်ပေါ့နော်ဒီလိုရှိရင်သူပြင်ပြီးမှပတ်ဝန်းကျင်မှာချင်းရင်မပေါက်ပေါက်အောင်လည်းတိချာလုပ်ရမယ်ပြီးရင်ချက်ပြီးသားအစားအစာတွေကိုလည်းခန်းပူချိန်မှာနှစ်နာရီထပ်ပူမထားရဘူးပေါ့နော်ပူချိန် 5 degree celsius နဲ့ 60 degree celsius ချာမှာဆိုလို့ရှိရင်ပူမွှားတွေကပေါက်ပွားထက်လို့အဲအစားအစာတွေချက်ပြုတ်ပြီးပြီဆိုလို့ရှင်နည်းနည်းဆိုစားရမယ်ပြီးလို့ရှင်ပြီးလို့ရှင်စားမစားမီလက်စေးရမယ်အင်္ဂါတက်ပြီးလက်စေးရမယ်ဒါမျိုးလေးတော့လုပ်ပေးသင့်ပါတယ်အစားတောင်းတဲ့ရေကိုတန်ရှင်းစင်ကြအောင်ပြင်ဆင်ဖို့လိုတဲ့အပြင်ကိုက်တော့ချက်ပြုတ်တဲ့အချိန်မှာလက်ကိုလည်းတန်ရှင်းစင်ကြအောင်ထားဖို့လိုတယ်လို့အရေးပေါ် application မှာအထူးရောဂါကိုဆရာဝန်တူဖြစ်သူဒေါက်တာဟင်းချက်ကအခုလိုပြောပါတယ်စားတောင်းတော့ကျွန်တော်တို့ကတော့နေ့စဉ်တာမရှိမဖြစ်ဘူးမရှိမဖြစ်ဆိုတော့ဒါအရေးကြီးတယ်ဒီနေရာကနေပြီးတော့ကျွန်တော်တို့ယောဂါကကုလားအဓိကများတယ်ပေါ့နော်များတော့ကျွန်တော်အစားတောက်ကိုဟိုအဓိကတော့အချက်လေးနဲ့ပြောမယ်ဆိုရင်ကျွန်တော်ကအချက်၈ချက်လောက်တော့ရှိမှာပေါ့နော်အဲ့ဒါကလည်းကျွန်တော်တို့ဒီကျမ်းမာရေးဝန်ကြီးဌာနထုတ်ပြန်ထားတဲ့အချက်လေးတွေပါပဲဟိုနံပါတ်၁တစ်ချက်ကတော့ကျွန်တော်တို့ကဒီအစားတောက်ကိုမကင်တယ်ခင်ဒါမှမဟုတ်ကိုယ်တိုင်ချက်ပြုတ်နေစဉ်အဲ့ဒီအချိန်မှာကျွန်တော်တို့ကလက်ကိုတန်ရှင်းတော့စီချိုးပြီးတော့ကင်တွေရမှာပေါ့နော်ဟိုပြီးတော့အိမ်သာတက်ပြီးအိမ်သာကိုအသုံးပြုပြီးရင်လက်ကိုစင်ကြောင်စီးပြီးမှအစားအသောက်ကိုကန်ရတယ်ဒါနံပါတ်၁တစ်ချက်နော်ချက်ပြုတ်ပြင်ဆင်တဲ့အချိန်မှာကြွက်ရင်ပိုခက်စားတဲ့အကောင်းကြီးမရှိရအောင်တတိထားဖို့လိုပြီးတားဆိုင်ကားစင်တွေကိုကန်ရသိမ်းစီးတဲ့အခါမှာလည်းတိကျကန်ရသိမ်းစီးတင်တယ်လို့ဒေါက်တာဟိတ်ကအကြံပေးပါတယ်နှစ်တစ်ချက်ကဘာလဲဆိုလို့ရှိရင်သူကမိဖို့ကြောင်နော်မိဖို့ကြောင်အစားအသောက်ကိုကြွက်ရင်ကောင်းပြီးပိုခက်ပြီးအခြားတွေးဆံပြီးထိတွေးမှုလားကျွန်တော်ကရှောင်ကြဉ်ရမှာပေါ့နော်နောက်တစ်ချက်ကကြတော့အသားစိမ်းငါးစိမ်းတွေဒါကျွန်တော်တို့အများအားဖြစ်တတ်ပါဟင်းဒီဟင်းရက်တွေနဲ့ကြောပြီးတော့သေးတာတို့ကြောပြီးတော့ကြီးရာတို့အဲဒါမျိုးကိုမလုပ်ရဘူးသားစင်းငါးစင်းကိုပြီးချပြင်ဆင်ပြီးဖြတ်ပြီးရင်လည်းသိမ့်မယ်ပေါ့နော်မစားသေးဘူးသိမ့်မယ်ဆိုလို့ရှိရင်လည်းပြီးချထုတ်ပိုးပြီးတော့ကျွန်တော်တို့ကသိမ့်ရမယ်အားနံပါတ်2တစ်ချက်နံပါတ်3တစ်ချက်ပေါ့နော်ဒါနောက်နံပါတ်4တစ်ချက်ကတော့ချက်ပြုတ်တဲ့နေရာမှာတန်ရှင်းတဲ့ရည်ကိုကျွန်တော်တို့အထုံးပြရမယ်နောက်တစ်ချက်ကတော့ကျွန်တော်တို့လက်နှီးစုပ်တွေပေါ့နော်စစ်နေတော့အဲ့ဒီမိဖို့ကြောင့်သုံးပစ္စည်းပေါ့အဲ့ဒါတွေကိုတိချာစီးကြောပြီးမှကျွန်တော်တို့ကသုံးပြရအောင်နော်ဒါကတော့အမှန်ငါးချက်နော်အစားအသောက်တွေကိုချက်ပြုတ်တဲ့အခါကြက်အောင်ချက်ပြုတ်စားတော့တင်ပြီးချက်ပြီးသားစားတော့တွေကိုပြန်ပေးမယ်ဆိုရင်လည်းလိုအပ်တဲ့ပူချိန်ရရှိအောင်တည်တည်ချချာပြန်ပေးဖို့နဲ့ပို့တိုးပြီးတန်တန်းလုံနေတဲ့အစားအစာတွေကိုမစားသုံးကြဖို့လိုတယ်လို့ဒေါက်တာဟိတ်တက်ကအကြံပေးပါတယ်နံပါတ်6အချက်အနေနဲ့ကကျွန်တော်တို့ကစားအစာတွေကြက်အောင်တိချာချက်ပြုတ်ရမယ်နော်တချို့မကြက်တကြက်တွေဖြစ်နေလို့ရှိရင်လည်းဒါဝမ်းပြောင်းဝမ်းချောဖြစ်တယ်။အဲကြောင့်စားအသောက်တွေကိုလည်းကျွန်တော်ကတိကျချက်ပြုတ်ရမယ်။နှွေးပြီဆိုရင်ကျွန်တော်ကတိကျပြန်ပြီးတော့နှွေးရမယ်နော်။ပြောင်းပြန်နှွေးရမယ်။နေ့စဉ်စားသုံးနေတဲ့စားအသောက်တွေကိုကျန်းမာရေးထိခိုက်မှုရှိအောင်နေ့စဉ်တကြအပြင်ဆင်ချက်ပြုတ်စားအသောက်ကိုလိုတဲ့အကြောင်းတင်ပြလိုက်တာဖြစ်ပါတယ်ကျွန်တော်တန်းတော်ပါ။